အခုလက်ကကြတော့ကျွန်တော်ပြီးခဲ့တဲ့လက်မှာ server 2012ကိုကျွန်တော် installation လုပ်ထားတယ်အခုကကြတော့ဒီ server 2012ပေါ်မှာဒါလုပ်မလဲဆိုတော့ကျွန်တော် edit directory domain controller service ကိုကျွန်တော် run မယ်အဲ့ဒါ installation လုပ်ဖို့လို့လုပ်ပြမှာဖြစ်ပါတယ်ဒီလက်လုပ်ဖို့တော့ကျွန်တော်ဘာလုပ်မလဲဆိုတော့ server 2012 server run နဲ့ Windows server 2012 runner နဲ့ computer တစ်လုံးရှိရင်ပြုလုပ်လို့ရပြီနော်ကျွန်တော်လက်တွေအကုန်လုံးကို VM workstation မှာပဲကျွန်တော်လုပ်ထားပြုလုပ်ထားဖြစ်ပါတယ်အဲဒါဆိုကျွန်တော်လက်ကိုစလိုက်အောင်နော်Okay ဒါကျွန်တော်တင်ထားတယ် Windows Server 2012ပါဘာမှတော့ service တွေမ run နေဘူးအခုကျွန်တော် run မှုလုပ်မယ်နော်ပထမဆုံးသူကနှစ်ပိုင်းရှိပြီပထမဆုံးတစ်ပိုင်းကတော့ပါလဲဆိုတော့ role တွေ feature တွေ installation လုပ်ပြရမယ်ဒုတိယတစ်ခုကတော့ကျွန်တော်လုပ်ပြီးသွားလို့ရှိရင်ဘာလုပ်ပြရမလဲဆိုတော့ promote လုပ်ပြရဘယ် promote လုပ်ပြရမလဲဆိုတော့ edit directory domain controller ကို promote လုပ်ပြရမယ်ပထမဆုံးတော့ကျွန်တော်တို့ feature တွေကို role ကိုရင်တော့သွင်းမှာပေါ့နော်အဲ့ဒါကျွန်တော်ဘယ်နဲ့သွားမလဲဆိုတော့ဒီ configure this local server မှာအောက်မှာ this add rules and feature ကိုကျွန်တော်နှိပ်ရမယ်API ဒါတော့ကျွန်တော် next မှာဒါဒီ visit ပြအောင်နော်ပြီးရင် rule base ပဲကျွန်တော် installation လုပ်မှာ next ပြသွားမယ်ဆိုတော့ဒီ test ဆိုရဲsorry ဒီမှာကျွန်တော် IP အတွက်တွေရင်လုံးကြိုပေးထားအောင်မနော် okay ကျွန်တော် IP အတွက်ကျွန်တော်ဗာပေးထားလဲဆိုတော့ချက်သွားကြည့်အောင်နော် okay ဒီမှာကျွန်တော် select memory right click property အဲ့ဒီကIP ဒီဆက်ကိုကျွန်တော် 192.168.1.254 ပေးထားတယ် DNS ကိုတော့ဒီဆက်ရဲ့ DNS ကိုပဲပြန်ထည့်ထားရပါတော့ Okay အဲ့တော့ကျွန်တော်ဒီမှာဗာမြင်ရမှာဆိုတော့ test ကွန်ပျူတာနဲ့က IP အတွက် 192.168.1.254 သူ့ကိုကျွန်တော်ဒီပေါ်မှာ installation လုပ်ပါပေါ့နော် next ဟဲ့လာပြီအဲ့မှာကျွန်တော်ဒီ role မှာဗာသွားရေးရမယ်ဆိုတော့ edit directory ကျွန်တော်တို့ domain service ဆိုတာရှေ့သူ့ကိုသွားလို့ရမယ်ယူလိုက်တဲ့တပြိုင်နက်ဒီ visit ကြလာနေမယ်အဲ့တော့ကျွန်တော် F feature လို့ပဲပြောလိုက်ပြီးကျွန်တော်ဗာလဲ DNS server လေးပါ online ဒီတစ်ခုပေါ့နော်အဲ့ဒါကို on ပြီးသွားလို့ရှိရင်ကျွန်တော်next နဲ့ဆက်သွားမယ် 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 okay ဒီ option ရတော့ဒါဆို summary လာပြပေးရအောင်ကျွန်တော်တို့တွင်မလို့ဆိုအောင်ဒီပုံမှာ reset ဆိုတွေ့လားမသိဘူးဒီ reset ကိုကျွန်တော်ချက်ပေါက် on လာမယ်ဆိုရင်တကယ်လို့ installation ပြီးမယ်ပြီးသွားလို့ရှိရင် restart လုပ်ဖို့လိုတယ်ဆိုတော့သူ automatic reset လုပ်သွားလိမ့်မယ်နော်ပြီးတော့ဒီ configuration ကိုကျွန်တော်ဒီမှာ export ထုတ်ထားခြင်းလည်းရတယ် export configuration စနစ်လို့ပြောပြီးတော့ desktop မှာကျွန်တော်စိတ်ထားလို့ရတယ်နော်စိတ်ထားပြီးရင်ကျွန်တော်ခုဒါဆို restart online ပဲပြီးရင် installation လုပ်လိုက်ပါအဲ့ဒါဆိုသူစပြီးတော့ installation လုပ်နေပြီဒီလို installation လုပ်ပြီးသွားတဲ့အချိန်တိုင်းသူ restart ချဖို့လိုတယ်ဆိုရင်ဆက်ကိုသူ server ကိုသူ reset ချပါလိမ့်မယ်နော် installation လုပ်ပြီးတော့ minute နဲ့စောင့်ပါမယ်အော်ဒါဆိုကျွန်တော် installation finish ဖြစ်သွားပြီပေါ့နော်ပြီးရင်ကျွန်တော် close လုပ်လိုက်မယ်ဒါဆို installation လုပ်ပြီးသွားပြီဆိုရင် root ကို installation လုပ်ပြီးသွားရင်နောက်တစ်ခုဒုတိယအချက်တွေကျွန်တော်ခဏပြောသွားသလိုဒီ server ကို promote လုပ်ပေးရမယ် edit directory နော်ဒီမှာ exclamation မတွေပေါ်နေတွေ့လားမသိဘူးအကောင်ကျွန်တော်တစ်ချက်နေလိုက်မယ်အဲဒီမှာ promote this server ကို domain controller ကို promote လုပ်တစ်ချက်နေလိုက်မယ်ကြာလာပြီကြာလာရင်ဒီမှာ option 3ခုရှိရပထမဆုံး option ကကျတော့ကျွန်တော်ရှိပြီးသား domain ရှိပြီးသားပုံမှာ domain controller တစ်ခုကိုကျွန်တော် add လုပ်တာဒုတိယတစ်ခုကကျတော့ဗာလဲဆိုတော့ existing forest မှာကျွန်တော်တို့ domain new domain control new domain ကိုကျွန်တော် installation လုပ်တာအခုကကျွန်တော်က add a new forest တစ်ခုကိုကျွန်တော်ဖန်တီးမှာထွေးတဲ့အတွက်ကြောင့် add a new forest ကိုကျွန်တော်ပြောမယ်အဲ့မှာကျွန်တော် domain name ကိုထည့်မယ်ဒီခါကျတော့ google.com ကိုကျွန်တော်ရွေးလိုက်မယ်နော်ကျွန်တော် server google ပဲ google.com ပြီးရင် next next ပြီးခဏလေးဆောင်တော့သူစစ်နေတော့နောက်တစ်ခုဒီမှာကျွန်တော် forest functional level ကတော့ကျွန်တော်အကုန်လုံးက server 2012ပဲ installation လုပ်ပြင်နေတယ် forest ကိုလည်း2012ပဲထားမယ် domain ကိုလည်းကျွန်တော်2012ပဲထားမယ်เนาะပြီးကျွန်တော်ဒီမှာ password ပေးရမယ် password ပေးရမယ်ဒီ password ပေးနေမှာပြန်သုံးဖို့မယ်ဆိုတော့ဒီလက်ရှိ domain controller ကိုကျွန်တော်ပြန်ဖြုတ်မယ်ဆိုရင်ဒီ password လိုတယ်ပေါ့ restore လုပ်ဖို့တော့เนาะအကောင် password လို့ခေါ်ကြတော့ directory service restore mode လို့ခေါ်တယ် DSR password ပေါ့เนาะဒါကိုကျွန်တော်ပေးလိုက်မယ်ပေးပြီးရတယ်ကျွန်တော် next ပြီးရင် next ပဲ next bounding profile loading okay next bounding okay next ပြီးရင် database ကိုဘယ်မှာသွားတင်မလဲ log file ဘယ်မှာသွားတင်မလဲ
civil ဘယ်လုံးမပြရလဲဒါသူတို့ F4 ပဲကျွန်တော်မချိန်တော့ဘူး niche ပြသွားလိုက်မယ်ပြီးဒါ summary လာပြပေးရ okay ဒီမှာကျွန်တော် script ကိုကြည့်လို့ရတယ်ဘာလို့ script လဲပြီးဒါကိုစိတ်ထားလို့လည်းရတယ် CF နဲ့ကျွန်တော် desktop ပေါ်မှာစီလိုက်မယ်နော်ပြီးရင် niche verify လုပ်လေဒီချက်တဲ့ဆင့်ပြီးသွားတယ်ဆိုတော့သူ install ဆိုရဲဥစားလေးလင်းလာနေမယ်ဒါဆိုတော့ install လုပ်ပြရမယ်နော်နှိပ်ပြရအောင်ဒါဆိုရင်သူစစ်ပြီးရအတွက်အားလုံး successful ဖြစ်တဲ့ installation လုပ်လို့ရပြီဆိုတော့ကျွန်တော်စပြီးတော့ installation လုပ်နိုင်မယ် install လုပ်လိုက်ပြီ installation လုပ်ပြီးသွားရင်သူစက်ကို reset မောင်းသွားလိမ့်မယ်နော် reset မောင်းပြင်တက်လာပြီဆိုရင်တော့ဒီ server domain controller server ဖြစ်နေပြီဒါဆိုသူ installation promote လုပ်ပြီးတော့စက်ကို reset ချသွားပြီပေါ့နော်ဒါဆို reset ပြန်တက်လာပြီကျွန်တော် reset ပြန်တက်လာပြီဆိုရင် login ဝင်ကြည့်မယ်နော်ဒီမှာတွေ့လားမသိဘူး Google/ လို့ဆိုတော့ဒါဆိုကျွန်တော်ဒီ server က domain edit directory domain ကို installation လုပ်ပြီးတော့ installation လုပ်ပြီးသွားဆိုတစ်ချက်စစ်လို့ရတယ်ပေါ့နော်ဒီမှာဆက်စစ်လို့ရတယ်ဒါဆိုကျွန်တော် installation လုပ်ပြီးလာမလို့တစ်ချက်စစ်ကြည့်မယ်နော်ဒီမှာကျွန်တော် tools ဆိုတော့ကြည့်မယ် tools အောက်မှာ edit directory service အကုန်လုံးဝင်သွားပြီနော်ကျွန်တော်ရဲ့ server name ကလည်းဖြစ်သွားပြီဆိုတော့system property ကိုကြည့်ကြည့်မယ် google.com ပြသွားကျွန်တော် server domain google.com ပြသွားเนาะဒါဆိုကျွန်တော် installation လုပ်တယ်မယ်เนาะကျွန်တော်လက်ကိုဒီမှာတစ်ချက်နားခွင့်ပြုပါကျေးဇူးတင်ပါတယ်